international business
ကွမ်ပေါင်းကနေပြီးတော့ပေးတဲ့ငွေတွေဟဟလာနောက်ပြီးတော့ငွေလဲမှုတွေဟဟလာဒါမတမာမှုတွေအများကြီးဒါဟိုဒီမီဒီယာမှာကျွန်တော်တို့ကြားနေရတာပဲဟဟလာဆိုလိုတဲ့သဘောကတော့ဒီနေ့ဒီကျင်းဒီတောင်စီမံကိန်းကနမူနာယူရမှာကဟဟလာကျွန်တော်တို့နိုင်ငံမှာယင်းနှစ်လာပြီးတော့မြုပ်နှံမဲ့လူတွေကဟဟလာဒီခုနပြောတဲ့တရားဥပဒေစုံမှုမရှိဘဲနဲ့ဟဟလာဒီလိုမျိုးဖြစ်နေတဲ့ဒီဟိုစီးပွားရေးကိုဆက
ဲ့ဥစ္စာတွေသင်ငန်းစာယူတာလေးအခုခုနပြောတဲ့ဒီနိုင်ငံတကာယင်းနှီးမြှုပ်နှံမှုတွေလာဖို့ရှိတယ်နော်သို့တော့ဒီဖြစ်ရကိုသူတို့ကြည့်နေကြစောင့်ကြည့်နေကြဒါဟာဘာမှစောင့်ကြည့်နေတယ်ဘာမှစောင့်ကြည့်နေပါ့ဒီနောက်တစ်ချက်ကတော့ခုနပြောတဲ့ဒီ international စံချိန်စံလုံးတွေနဲ့ဒီကိုက်ညီဖို့ဆိုတဲ့ဥစ္စာကတရုတ်ကုမ္ပဏီတွေကတရုတ်နိုင်ငံအစိုးရထောက်နောက်ကျောင်းနောက်ခံပေးထားတဲ့တရုတ်ကုမ္ပဏီတွေကဒီမြန်မာနိုင်ငံမှာမဟုတ်ဘူးအာဖရိကနိုင်ငံတွေမှာလည်းရှိတယ်နော်ဒီတန်ဇန်ဘေးနီးယားတို့အာဖရိကတို့ဟလာအဲ့မှာဇင်ဘာဘွေတို့အကုန်လုံးအဲ့အာဖရိကနိုင်ငံတွေမှာသွားလုပ်ကြတယ်သို့တော့အဲ့လိုသွားလုပ်ကြတော့လည်းပဲအခုကျင်းဤတောင်စီမံကိန်းမှာဖြစ်တယ်လို့ဟလာလူလူကမကြည်မနှက်တွေဖြစ်ဒါပေမဲ့ကျင်းဤတောင်စီမံကိန်းမှာလူလူကခဏပြောလို့ဆန္ဒပြတာအာဖရိကမှာကျတော့သူတို့ချောင်းပြက်တာအဲ့တော့နောက်ပိုင်းဆုံးကုမ္ပဏီတွေကထွက်ပြေးရအကျံတက်ပြီးတော့ကျန်တက်ပြီးတော့သူတို့လူလူကပြန်တိုက်တာဆိုတဲ့အခါကျတော့ဒါကြီးကတာရတာရှိတဲ့နိုင်ငံထဲမှာဖြစ်တာမဟုတ်ဘူးเนาะဒါကကျွန်တော်တို့ကတရုတ်နိုင်ငံကုမ္ပဏီတွေကနိုင်ငံတကာမှာသွားပြီးတော့ဒါရင်းနှီးမြှုပ်နှံတဲ့အခြေအနေမှာဖြစ်ရတယ်ပြောပြတာဒီလိုပဲနိုင်ငံသားဂျာကနေပြီးတော့သွားပြီးတော့ရင်းနှီးမြှုပ်နှံတယ်တရုတ်နိုင်ငံကရင်းနှီးမြှုပ်နှံတယ်ဆိုလို့ရှိရင်ဥပမာကျွန်တော်တို့ဆိုလို့ရှိရင်ခုနကပြောတဲ့ဒီဆက်ရုံမျိုးဒီလိုမျိုးစီမံကိန်းတွေကိုဆက်တာဟုတ်လားခုနပြောတဲ့ဒီ social compliance ပေါ့ဗျာလူအဖွဲ့အစည်းကိုဘယ်လောက်ထိအထောက်အကူပြုသလဲလူအဖွဲ့အစည်းပေါ်မှာအကျိုးသက်ရောက်မှုတွေဘယ်လောက်ရှိသလဲဟုတ်လား environmental compliance ဆိုတာခုနပြောတဲ့ပတ်ဝန်းကျင်ဟုတ်လားအကြောင်းမလို့ဘယ်လောက်ထိခိုက်စေလဲဟုတ်လားဘယ်လောက်ထိဥပဒေတွေလူလူပေါ်ထိခိုက်စေသလဲဟုတ်လားခုနပြောတဲ့လုံထုံးလုံလေးနိုင်ငံကအစစ်အနှမ်းတွေဖြစ်အောင်ဒီလိုမျိုးစစ်ဆေးရဒီလိုစစ်ဆေးတဲ့နေရာမှာကျွန်တော်တို့တရုတ်နိုင်ငံဆေးရုံဆက်ရုံတွေဟိုစစ်တဲ့နေရာမှာတချို့ဒီလောက်ထုံးလုံးကြီးကိုလိုက်နေတာလေဥစ္စာတွေအများကြီးရှိတယ်။အဲ့ခါကျတော့ကျွန်တော်တို့ fine တွေတန်းနဲ့ချီပြီးတန်ရိုက်ပြရတယ်။ဆိုတဲ့ခါကျတော့6လအတွင်းမှာမှဒီ company တွေကလိုက်နာမှုမရှိလို့ရှိရင်ကျွန်တော်တို့တန်ရိုက်တယ်ဟာဒီနောက်တစ်ခါ test ဆက်လို့မှထပ်တွေ့တယ်ဆိုလို့ရှိရင်သူတို့နဲ့ကျွန်တော် agreement မလုပ်တော့ဘူး။နောက်ဒီ agreement အသက်တွေမလုပ်တော့ဘူးဟာအခုဗမာပြည်မှာဖြစ်နေတဲ့ကျင်းဤတောင်စီမံကိန်းဆိုတာကဒါကမနေ့တနေ့မှဖြစ်တာမဟုတ်ဘူး။ဖြစ်ခဲ့တာဟာ2000ဥစ္စာလောက်တည်းဆက်ဖြစ်လာအချိန်ပေါင်း3ချိန်လောက်ရှိဒါဆိုတတိယအချိန်ဖြစ်နေဟုတ်ကဲ့ဟုတ်တယ်အဲ့တော့ခဏပြောလို့ဆိုလို့ရှိရင်ကျွန်တော်အနေနဲ့ဒါဆိုလို့ရှိရင်ဒီတရုတ်ကုမ္ပဏီဝမ်ပေါင်းကိုကျွန်တော်ဒဏ်ရဲလို့သူထွက်ပြေးတာနဲ့ဟိုပြီးတော့ဘာဖြစ်လို့လဲဆိုတော့ခဏပြောတဲ့တဘောကလူမှုအဖွဲ့အစည်းကိုလည်းထောက်ကူမပြုဘူးအဲ့တော့ခဏပြောတဲ့တော်ရီပြောတဲ့တောင်းလေးပြောတဲ့ဒီဘောတဘောပတ်ရင်းကျင်နေတဲ့ပျက်စီးနေတယ်ဟဲ့လားရင်ကျေးမှုတွေအမွေနဲ့တွေပျက်စီးနေတယ်ဆိုတော့အဲ့ဒါတွေမှမဟုတ်ဘူးသူတို့ရဲ့အခုခဏပြောတဲ့ဒီတဘောလူကြီးချက်ကိုချိုးဖောက်တဲ့ကိစ္စတွေကိုကျွန်တော်တို့ဒဏ်ရဲလို့ရဒါပေမဲ့လက်ရှိဖြစ်နေတဲ့ LeBron တောင်မှာတောင်သူတွေဖြစ်နေတဲ့ဥစ္စာကအမှန်တမ်းမှသမားတွေကပေါင်းတာသူတို့ကိုအကာအကွယ်ပေးမဲ့ဒီပေါ်အကူအညီပေးမဲ့ဤပညာပိုင်းဆိုင်ရာဥပဒေပိုင်းဆိုင်ရာဒီမှာသူတို့ကိုဟိုကူညီစောင့်ရှောက်မဲ့လူမရှိဘူးအဲ့ဒါတော့ကျွန်တော်တို့ဝမ်းနေကြတယ်